ချစ်လို့မုန်းကြင်အောင်ဆောင်ရတော့အခါလွမ်းလို့နှွေတို့မိလျံများကိုကြည်နေရတော့အခါလမ်းတလားကဲ့သို့လမ်းမမိထားရတော့အခါကိုမပြောတာကိုသူရင်မောနိုင်ပါစေအနာတရားတွေအားလုံးကိုပဲရပါစေအိမ်မြောင်တို့ကိုပဲစုထိုးပါရစေတောက်တဲ့တို့ကိုပဲကြိုထိုးပါရစေအုံဩလို့ညာချမ်းချိန်ခါသူ့အတန်တာပါစေကောင်းတော်အိမ်မက်သူ့ထံရောက်ပါစေခင်ဆောင်မြတ်